အားလုံးပဲမင်္ဂလာပါခင်ဗျာအကျွန်တော်တို့ရဲ့အကျွန်နော်လေးချန်နယ်ကနေပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေဒီဗီဒီယိုကိုမတင်ဆက်ခင်မှာကျွန်တော်တို့ရဲ့အကျွန်နော်လေးဖျူချာနယ်နဲ့ Learning English with Teacher Tech Facebook page ကိုကျွန်တော်တို့ပူးပေါင်းပြီးတော့အခမဲ့ပညာရဏသင်တန်းလေးကိုလည်းကျွန်တော်ဖွင့်ထားပါရစေဂလုမာအဲ့ဒီသင်ခန်းနဲ့ပတ်သက်ပြီးတော့အသေးစိတ်သိချင်တဲ့ဆိုလို့ရှိရင် Learning English with Teacher Tech Facebook page ကိုကျွန်တော်တို့သွားပြီးတော့လေ့လာရရပါတယ်အဲ့ဒါအပြင်ဘတ်စကားလုံးတွေဖြစ်တဲ့ကျွန်တော်တို့ behavior to နဲ့ manage to တို့ကိုကျွန်တော်ဘယ်လိုသုံးရမလဲဆိုတာကိုလည်းကျွန်တော်ဒီနေ့ဗီဒီယိုထဲမှာကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်ဒီ verb တွေအရဆိုလို့ရှိရင်ကျွန်တော်မော်ဒယ်ဘက်တွေမဟုတ်ကြပါဘူးဒါပေမဲ့အဲ့ဒီ verb တွေကိုကျွန်တော်ဘယ်လိုအခြေအနေမျိုးတွေမှာသုံးရမလဲဆိုတာကိုလည်းကျွန်တော်တခါတည်းပြောပြပေးသွားမှာဖြစ်ပါတယ်အပအဆုံးအနေနဲ့ကျွန်တော် can you come with us on Friday တောက်ကြနေမှာမင်္ဂအောင်နဲ့လာတွေ့နိုင်မလားဆိုတော့ကျွန်တော်မေးတာဖြစ်ပါတယ်အဲ့တော့လာမယ့်တောက်ကြနေမှာမင်္ဂအောင်နဲ့လာတွေ့နိုင်မလားဆိုတော့ကျွန်တော်အနာဂတ်ကာလအတွက်ကျွန်တော်သုံးလိုက်တာဖြစ်ပါတယ်ကျွန်တော်တို့ခုခုတော့ကျွန်တော်ရေးပွဲအားဖြင့်အတိတ်ကာလအတွက်ကျွန်တော်သုံးတာများပါတယ်ဥပမာနဲ့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ I could run much faster when I was younger ကျွန်တော်ငယ်တုန်းကပို့ပြီးတော့ပြေးနိုင်ခဲ့တယ်ပေါ့နော် She could play the violin when she was a child သူမငယ်တုန်းကတရောကို ထိုးနိုင်ခဲ့တယ်ဆိုပြီးတော့ကျွန်တော်တို့အတိတ်ကာလအတွက်ကျွန်တော်တို့ဒီခုတ်ကိုကျွန်တော်သုံးတာဖြစ်ပါတယ်အခုကျွန်တော်ပြောပြပေးခဲ့တဲ့ကျွန်တော်ခံတဲ့ခုတ်ကိုကျွန်တော်သုံးဖို့သုံးနေရတော့အင်မတန်မှကိုရိုးရှင်းပါတယ်ကျွန်တော်တို့ငငယ်ကလေးကလည်းကျွန်တော်ကြုံတွေ့နေကြုံတွေ့ရတဲ့ဒီပက်တန်တွေပဲဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့လုံးနိုင်စွမ်းနဲ့ပတ်သက်ပြီးတော့ခံတဲ့ခု
Ni ebe tu suru jino bab ko blo tong am le suru jino che chi lai ya aw no. Ye bwa phit daw jino ru kan ne bi ebe tu ba suru shin ye tu ni de athei be shi ba le. Da chaung athei be pyaung le mu ma shi de jino ru pongsan myo de ma sa chaung de di saok chin de kha ma jino chai nit tay ya wo tong nai ma de kan phi phi jino bi ebe tu phi phi jino chai de ko tong pyu chin de ha jino tong pyu lo ya ba de. She can speak Spanish very well. She is able to speak Spanish very well. I could run much faster when I was younger. I was able to run much faster when I was younger. Can I cook? He's been able to swim since he was 2 years old. I like being able to choose my own working hours. The traffic was really bad, but we could catch our train. အခုကျွန်တော်ပြောလိုက်တဲ့စာကြောင်းကကျွန်တော်တို့အသုံးစွဲပုံမှန်တယ်လို့ထင်ပါသလားဘယ်လိုထင်ပါလဲအကယ်၍သင်ကဒီစာကြောင်းကမှားရလို့ထင်တယ်ဆိုလို့ရှိရင်သင်ရဲ့ဖြေကလုံးဝမှန်ပါတယ်အဲ့ဒီဝါကျကကျွန်တော်လုံးဝမမှန်ပါဘူးဘာဖြစ်လို့မမှန်ဘူးဆိုတော့ကျွန်တော်သိပါသလားအဖြေကတော့ကျွန်တော်ဒီဝါကျမှာအတိတ်ကဖြစ်ခဲ့တဲ့တိကျတဲ့လုံနိုင်စွမ်းကိုကျွန်တော်တို့ဖော်ပြနေလို့ဖြစ်ပါတယ်အဲ့လိုဝါကျမှာဆိုလို့ရှိရင်တော့ကျွန်တော်တို့ cook ကိုမသုံးဘဲနဲ့တခြား verb ကိုကျွန်တော်သုံးဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော်တို့ဘယ်လိုသုံးရမလဲဆိုလို့ရှိရင်The traffic was really bad, but we were able to catch our train. So we don't know how to get out of here. I don't know how to The traffic was really bad, but we managed to catch our train. So we don't know how to get out of here.ဒီဖြစ်ရမှာတော့ကျွန်တော်တို့ကတစ်ချိန်တည်းမှာကျွန်တော်ယထာတစည်းချောင်းပြောတာဖြစ်ပါတယ်။ဒါကြောင့်မလို့အဲ့ဒီဖြစ်ရမျိုးမှာကျွန်တော်ခုကိုသွားသုံးလို့မရပါဘူး။ Be able to ကိုကျွန်တော်သုံးမှမှန်ပါမယ်။ကဲကျွန်တော်နောက်ထပ်ဥပမာလေးလိုကြည့်လိုက်ရအောင်နော်။ It was hard work, but we managed to finish everything on time. အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့တီးကြတဲ့လုံနိုင်စွမ်းကိုအတိတ်မှာအတိတ်ကတီးကြတဲ့လုံနိုင်စွမ်းကိုကျွန်တော်ပြောတာဖြစ်တဲ့အတွက် Be able to ကိုကျွန်တော်သုံးပေးရမှာဖြစ်ပါတယ်။
ဒါမှမလို့ရှိရင်ကျွန်တော် manage တူကိုကျွန်တော်သုံးပေးရမှာဖြစ်ပါတယ်။ဒါပေမဲ့အမှတစ်ခုတည်းထားမှာတော့ကျွန်တော်တို့ဒီတိကျတဲ့တိကျတာတွေမတိကျကျွန်တော်ခွဲထားဆိုလို့ရှိရင် positive sentence တွေပဲကျွန်တော်ခွဲထားဖြစ်ပါတယ်။ကျွန်တော်အမြင်ဝက်ကြတယ်ကျွန်တော် negative sentence တွေကျွန်တော်ဒီဆောက်တဲ့အခါမှာဆိုလို့ရှိရင်တော့သူကအတိတ်ပဲပြောင်းလဲသွားခြင်းမရှိပါဘူး။ကျွန်တော်တို့ could ကိုကျွန်တော်သုံးနိုင်ပါတယ်။ It was hard work. We couldn't finish everything on time. အဲ့ဒါနဲ့ကျွန်တော်တို့ it was hard work.But we were not able to finish everything on time. ကျွန်တော်အထိပ္ပယ်တူတူပဲဖြစ်ပါတယ်။ negative စာကြောင်းတွေမှာဆိုလို့ရှိရင်တော့ကျွန်တော်တို့အထိပ္ပယ်ပြောင်းလဲသွားခြင်းမရှိတဲ့ကြောင်းမလို့ကျွန်တော်တို့ could ပဲသုံးသုံးကျွန်တော်တို့ be able to ပဲသုံးသုံးကျွန်တော်သုံးလို့ရပါတယ်။ဒါပေမဲ့ positive sentence တွေမှာဆိုလို့ရှိရင်တော့ကျွန်တော်တို့ be able to ကိုသုံးပေးရမှာဖြစ်ပါတယ်။ကျွန်တော်တို့အဓိကပြောချင်တာကတော့ဝါကျမှာအငင်းပါနေလို့ရှိရင်ကျွန်တော်တို့ could ပဲသုံးသုံး be able to ကိုပဲသုံးသုံးကျွန်တော်သုံးလို့ရတယ်ဆိုတာပြောချင်တာဖြစ်ပါတယ်။ပြန်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်အတိတ်ကဖြစ်နိုင်စွမ်းတွေကိုပြောတဲ့အခါမှာ can could be able to ကျွန်တော်ကြိုက်တာသုံးလို့ရပါတယ်။ဒါပေမဲ့တိကျတဲ့အကြောင်းတရားတွေနဲ့ကျွန်တော်တို့ဖြစ်ရမှန်တွေဆိုလို့ရှိရင်တော့ be able to ကိုကျွန်တော်လုံးဝသုံးဖို့မမေ့ကြပါနဲ့။ကျွန်တော်အခုနောက်ထပ်ကျွန်တော်ပြောပြပေးမယ့်အချက်ကတော့အရေးကြီးပါတယ်။ could မှာဆိုလို့ရှိရင် could မှာကျွန်တော်တို့အထိပ္ပယ်နှစ်မျိုးရှိပါတယ်။ကဲဒါဆိုလို့ရှိရင်ကျွန်တော်ဝါကျနှစ်ခုကိုပြောပြပေးပါမယ်။ဝါကျနှစ်ခုကြည့်လိုက်ရအောင်။ I couldn't help you. I had too much to do.ငါမင်းကိုမကူညီနိုင်ခဲ့ဘူး။ဘာဖြစ်လို့လဲဆိုတော့ငါမှာအရန်ကိုလှုပ်တွေရှုပ်နေခဲ့လို့ဆိုတော့စာကြောင်းဖြစ်ပါတယ်။ကဲနောက်တစ်ခုကြည့်အောင်။ I couldn't help you even if I wanted to. ငါမင်းကိုကူညီခဲ့ချင်တော့မှပဲငါမင်းကိုမကူညီနိုင်ခဲ့ဘူးဆိုတဲ့သဘောဖြစ်ပါတယ်။အဲ့တော့အဲ့ဒီစာကြောင်းနှစ်ကြောင်းမှာဆိုလို့ရှိရင်ကျွန်တော်ခုကမတူညီတဲ့အထိပ္ပယ်နှစ်မျိုးနဲ့ကျွန်တော်ပြောပြပေးထားတာဖြစ်ပါတယ်။မြင်ပါသလား။တစ်ချက်ကြည့်လိုက်ရအောင်နော်။ I couldn't help you because I had too much to do. အဲ့ဒီစာကြောင်းမှာဆိုလို့ရှိရင် तू ကကူတော့ကူညီချင်တယ်ဒါပေမဲ့သူအလုပ်တွေအရန်ကိုများနေကြလို့သူမကူညီနိုင်ဘူးဆိုတာဖြစ်ပါတယ်။အဲ့ဒါကိုကျွန်တော်ဘယ်လိုပြောလို့ရသေးလဲဆိုလို့ရှိရင် I wasn't able to help you because I had too much to do. ဆိုပြီးကျွန်တော်သုံးလို့လည်းရပါတယ်။ဒါပေမဲ့ဒုတိယစာချုပ်မှာတော့ I couldn't help you even if I wanted to. ငါမင်းကိုကူညီချင်တယ်ဆိုရင်တော့မှပဲငါမင်းကိုမကူညီနိုင်ခဲ့ဘူးဆိုတဲ့သဘောဖြစ်ပါတယ်။အဲ့တော့ I wouldn't help you even if I wanted to ဆိုပြီးလည်းကျွန်တော်သုံးလို့ရပါတယ်။အဲ့တော့ကျွန်တော်တို့ခုမှာအထိပ္ပယ်နှစ်မျိုးရှိရဲဆိုတော့မှတ်ထားရပါမယ်။ပထမဆုံးတစ်ခုအနေနဲ့ could က was able to အတိတ်ကဖြစ်နိုင်စွမ်းကိုကျွန်တော်တို့ပြောချင်တဲ့အခါမှာ could was able to ကိုကျွန်တော်သုံးလို့ရပါတယ်။နောက်ထပ် could ရဲ့နောက်ထပ် could ကိုကျွန်တော်တို့နောက်ထပ်အထိပ္ပယ်တစ်မျိုးကတော့ would ကူညီချင်တာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့က could ကိုသုံးချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့အခြေအနေတွေကိုစဉ်းစားပြီးတော့ကျွန်တော်သုံးရမှာဖြစ်ပါတယ်။ဘလို့အခြေအနေမျိုးမှာကျွန်တော်ဘယ်လိုအနေထားမှာကျွန်တော်သုံးမယ်ဆိုတာကိုယ့်အနေကိုကျွန်တော်တို့ sentence ပေါ်လိုက်ပြီးတော့ဖြစ်ရပ်ပေါ်လိုက်ပြီးတော့ကျွန်တော်တို့သုံးဆရမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ပြန်ပြီးတော့နှိပ်ချောက်ရမယ်ဆိုလို့ရှိရင် can နဲ့ could ကိုကျွန်တော်တို့အနာဂတ်နဲ့အတိတ်ကလုပ်နိုင်စွမ်းတွေအတွက်ကျွန်တော်တို့သုံးဆွဲလို့ရပါတယ်အသုံးပြုလို့ရပါတယ်နောက်တစ်ခုက can could be able to တွေကမှဆိုလို့ရှိရင်ကျွန်တော်တို့အတူညီတဲ့အတိတ်ပဲကျွန်တော်တို့ရှိကြပါတယ်ဒါပေမဲ့ present perfect tense မှာဆိုလို့ရှိရင်ကျွန်တော်တို့က could can နဲ့ could ကိုကျွန်တော်သုံးလို့မရတဲ့ကြောင့်မလို့ be able to ကိုကျွန်တော်သုံးမှကိုအဆင်ပြေမှာဖြစ်ပါတယ်သုံးရမှာဖြစ်ပါတယ် okay ဒီနေ့ဗီဒီယိုတွေတော့လောက်ပါပဲနောက်နေ့ဒီမှာလည်းကျွန်တော်တို့ဒီထက်ပိုပြီးတော့စိတ်ဝင်စားကြကောင်းတဲ့အကြောင်းအရာတွေကိုကျွန်တော်တို့တင်ဆက်ပေးသွားမှာမလို့ Achu Knowledge YouTube Channel ကိုကျွန်တော်တို့ Like နဲ့ Subscribe လုပ်ဖို့လုံးဝမေးချင်တယ်နော်အားလုံးကျေးဇူးတင်ပါတယ်